မင်္ဂလာပါမျိုးသမီးလေးတို့ရေစမတီကွန်မန့်လေးကို reply ပြပြရစေနော်ကိုဝင်က6လပါတဲ့ချင်းစေးခွင်အနံ့ရှူမိရင်ဘာဖြစ်တတ်လဲချင်းစေးခွင်အနံ့ရှူမိရင်နောက်တစ်မျိုးကကြတော့အနံ့စိုးဝါးဝါပြင်းပြင်းထန်ထန်ပေါ့နော်အဲ့ဒီလိုမျိုးစမတို့အညာဒေတာမှာဆိုလို့ရှိရင်ပဲကြီးပင်ရဲ့အနံ့ကိုရှူမိတာတို့ပြီးလို့ရှိရင်စေးလေးအနံ့ပေါ့နော်မူရစေးဝါအနံ့တစ်ခုကိုရှူမိတာတို့ပြီးလို့ရှိရင်ကို့အနားမှာစေးလေးတောက်နေတဲ့လူကစေးလေးတောက်နေတဲ့ကိုကကြတော့တောက်တော့မတောက်ဘူးအဲ့ဒါကိုရှူပြီးတော့မှမျိုးချမိရင်လို့ပေါ့နော်အဲ့ဒီလိုမျိုးအနံ့ကိုရှူမိတယ်ဆိုလို့ရှိရင်အသက်ရှူလန်းကြောင်းနဲ့ပတ်သက်တဲ့ယောဂါတွေဖြစ်တတ်ပါတယ်လွယ်လွယ်လေးမြင်တာအောင်ပြောမယ်ဆိုလို့ရှိရင်ရင်ကျက်တယ်ပေါ့ကွယ်အဲ့ဒီအနံ့တွေကိုရပြီဆိုလို့ရှိရင်ကိုကရုပ်ပြက်တန်းပြီးတော့မှချောင်းဆိုးလာမယ်တချို့ကြတော့ချောင်းမဆိုးဘူးဒါပေမဲ့လည်းရင်ဘတ်ထဲမှာကျက်လာတယ်ကျမဆိုလို့ရှိရင်အဲ့ဒီလိုပဲအနံ့တစ်ခုခုပေါ့နော်အနံ့ဆိုးဝါးတစ်ခုခုကိုမခံနိုင်တဲ့အနံ့တစ်ခုပေါ့အဲ့ဒီလိုမျိုးကိုရပြီဆိုလို့ရှိရင်ရင်တွေတစ်ခုလုံးကျက်လာတယ်ဒါကြီးတစ်ခုလုံးကျက်ပြီးတော့မှခေါင်းတွေကိုက်လာတယ်အဲ့ဒါမျိုးဆိုလို့ရှိရင်လေကောင်းလေတန်းရတဲ့ပတ်ဝန်းကျင်ကိုအမြန်ဆုံးပြပြီးတော့မှနေထိုင်လိုက်ပါတချို့ကြတော့အဲ့ဒီလိုမျိုးအနံ့ဆိုးတာမျိုးမဟုတ်ဘဲနဲ့ကိုမကြိုက်တဲ့ရင်မွေးအနံ့ပေါ့နော်ဆက်ပြအနံ့ပေါင်းတာအနံ့ပေါ့ cosmetic တစ်ခုခုရဲ့အနံ့ကိုရတယ်ဆိုလို့ရှိရင်လေအသက်ရှူလန်းချောင်းနဲ့ပတ်သက်တဲ့ပြဿနာလေးတစ်ခုခုဖြစ်နိုင်တာကိုတွေ့ရတတ်ပါတယ်နော်